အားလုံးပဲမင်္ဂလာပါဗမာမချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်တိုင်ဆိုင်မှုပြင်းထန်တဲ့ဘောလုံးရှာပွဲမှာကစားသမားတွေအနေနဲ့ရေကုန်ရေကန်ရှင်ပြိုင်ကြရင်အကြီးတန်းတဲ့ရှာပွဲတွေပြည်တယ်ကျူးလွန်မှုတွေရှိတတ်ကြပါတယ်ဒါပေမဲ့လည်းတခြားတစ်ဖက်မှာတော့ကစားသမားတွေအကြားနားလည်ဖိမမှုတွေအပြန်အလှန်လေးစားမှုတွေဟာလည်းရှိနေတတ်တယ်ဆိုတာလည်းအမှန်တရားတစ်ခုပါပဲ 2022年もうないたね、ジャイサンモリでまま、応援せてくるよ。プレゼンでやねて、よしけて、ピッピャレリゴ、ディネマ、デセベポ、ユチェ、タワレ。ボロンワレゴ、オンラインガニスマ、ボロンレシメ、スタンジャジャ、ラウンジマラ。だから、ボロンワシでま、ボロンワミョゾネ、カシノ、ボレゴ、ダイアライク、ザジンロ、セイチャーレ、エイジンゴ、ライシャニバラ。ヤマトバセバネ、メイサ、ペビアティ、サリーナイロン、ペイヤムシ、スワンチン、ウェナニネ、アカウント、ウェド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 
နိုင်သလိုပိုင်ပါကနေတစင်လဲပုံစံမေးမြန်းနိုင်ပါပြီ။နံပါတ်၁ Human Rights အတွက်ယက်တီပေးကြခြင်း Netherlands, Norway, Germany အစရှိတဲ့အသင်း၃သင်းဟာ2022ကမ္ဘာ့ဖလားပြိုင်ပွဲအတွက်ချင်းစစ်ပွဲကစားရတဲ့နောက်ပိုင်းပွဲစဉ်တွေမှာတော့ကမ္ဘာတဝန်းကဖိနှိပ်ခဲ့အလို့သမားတွေအတွက်တန်းတူညီမျှအခွင့်အရေးရဖို့တောင်းဆိုခဲ့ကြတာပဲဖြစ်ပါတယ်။အထူးသဖြင့်တော့2022ကမ္ဘာ့ဖလားပြိုင်ပွဲကိုအင်ရှင်ဖြစ်လက်ခံကျင်းပမဲ့ကာတာနိုင်ငံကိုတောင်းဆိုခဲ့ကြတာဖြစ်ပါတယ်။ကာတာနိုင်ငံအနေနဲ့ပြိုင်ပွဲတွေကိုလက်ခံကျင်းပဖို့ပြည်သက်တောင်းချေဆန်းတဲ့ဘောလုံးကွင်းတွေကိုတည်ဆောက်တဲ့နေရာမှာအလို့သမားတွေလုံလောက်တဲ့အကာအကွယ်တွေဖြည့်ဆည်းမပေးခဲ့တာကြောင့်လူသမားပေါင်းများစွာလုပ်ငန်းကွင်းအန္တရာယ်တွေကြောင့်သိမ်းဆုံးခဲ့ကြရပါတယ်။ဒါကြောင့် Netherlands, Norway နဲ့ Germany တို့၃သင်းကတော့ကစားပွဲတွေမစခင်မှာ Human Rights စာတမ်းပါတဲ့အင်ဂျင်တွေကိုဝတ်ဆင်ခဲ့ပြီးတော့ဖိနှိပ်ခံအလို့သမားတွေနဲ့တတန်းနဲ့ရှိကြောင်းတက်ခဲ့ကြတာဖြစ်ပါတယ်။နံပါတ်၂တချင်ကကစားပေါ်အတွက်နှစ်သိမ့်ပေးမှု Professional ဘောလုံးလောကမှာအသင်းတစ်သင်းကနေတခြားနောက်တစ်သင်းကိုပြောင်းရွှေ့ကစားကြရတယ်ဆိုတာအိမ်ဦးနဲ့ကျန်းမြင့်လို့တသားတည်းရှိတဲ့အရာပဲဖြစ်ပါတယ်။ပြီးခဲ့တဲ့ Europa League System အသင်းစစ်ရှုံးထွက်ပွဲစဉ်တစ်ခုမှာဆိုရင်တော့ Olympia Cos အသင်းနဲ့ Arsenal အသင်းတို့ Greece နိုင်ငံမှာရှင်ပြိုင်ကစားခဲ့ကြပါတယ်။ Arsenal အသင်းက၃ဂိုးတကူနဲ့အနိုင်ရခဲ့ပြီးတော့ Olympia Cos အသင်းမှာတော့ Arsenal နောက်ခံလူဟောင်း Socrates ပါဝင်ခဲ့တာဖြစ်ပါတယ်။ပြိုင်ပွဲပြီးမှာတော့ Socrates ဟာလန်ဒန်အသင်းဖော်ဟောင်းနေတဲ့နှုတ်ဆက်စကားပြောခဲ့ပြီးတော့မျက်ရည်ကျတဲ့အထိဖြစ်ခဲ့ရပါတယ်။ဒါကြောင့်မလို့သူ့ကိုဝိုင်းဝန်းနှစ်သိမ့်ပေးနေတဲ့ Arsenal ကစားသမားတွေရဲ့ပုံရင်ဟာ Social Media ထက်မှလူပြောများခဲ့သလိုတခါတငယ်ချင်းဖြစ်ခဲ့မှုရင်ထာရတငယ်ချင်းဆိုတဲ့ဇာတ်သားလေးကိုတင်ဟပ်စေခဲ့တာဖြစ်ပါတယ်။နံပါတ်၃ Messi ရဲ့လေးစားစရာစိတ်ထားတက်တက်ဆဘောလုံးသမားလေးတွေစီမှာသူတို့အတွက်အိမ်မက်ကစားသမားလို့ပြောရမယ်ဆန်မြတ်ကစားသမားကောင်းနေရှိတတ်ကြပါတယ်သူတို့လေးစားအားကြရတဲ့ကစားသမားတွေလို့ဖြစ်လာဖို့ဒါမှမဟုတ်သူတို့နဲ့အတူတူပွဲထွက်ကစားခွင့်ရဖို့ဆိုတာမျိုးဟာသူတို့ရဲ့စိတ်ကူးစိတ်တန်းလေးဖြစ်တတ်ကြပါတယ်ဒီလိုဖြစ်လာပြီဆိုရင်လည်းသူတို့ကိုယ်တိုင်ပျော်ရွှင်နေတတ်ကြသလိုမြင်ရတဲ့သူတွေစီမှာအပျော်ရည်ကူးဆက်စေတတ်ပါတယ်လာလီဂါပွဲစဉ်တစ်ခုဖြစ်တဲ့ဘာစီလိုနာနဲ့အယ်ချီအသင်းတို့ရဲ့ပွဲစဉ်မှာဘာစီလိုနာက၃ဂိုးကိုမရှိဆိုတဲ့ရလာတဲ့အနိုင်ယူခဲ့ပါတယ်။ဒါပေမဲ့ LC အသင်းရဲ့အသက်20အရွယ်ဂိုးသမားလေးသာ Messi ရဲ့အပိုင်ကန်သွင်းချက်တွေကိုမကာကွယ်နိုင်ခဲ့ဘူးဆိုရင်တော့ဂိုးပုံပြတ်သွားနိုင်တာပဲဖြစ်ပါတယ်။ပွဲပြီးမှာတော့ LC ဂိုးသမားလေးဟာ Messi ရဲ့အင်ဂျီကိုအမတ်တရဖြစ်တောင်းယူခဲ့ပါတယ်။ကမ္ဘာကျော်ကစားသမားကြီး Messi ကပြန်ပြီးတော့သူ့ရဲ့အင်ဂျီကိုပြန်လည်တောင်းဆိုလိုက်တဲ့အခါမှာတော့ဂိုးသမားလေးကအံ့ဩမြင့်တက်သွားခဲ့ပါတယ်။ Messi ရဲ့တလီတစားနဲ့သူ့စီကအင်ဂျီပြန်တောင်းခဲ့တာဟာစကြောသက်ခြားတဲ့ဂိုးသမားလေးအတွက်တော့အမတ်တရဖြစ်စေခဲ့တာပဲဖြစ်ပါတယ်။နံပါတ်၄ပွဲပြီးမှာလက်ထက်ခွင့်တောင်းခံရခြင်းဩစတြေးလျလိအမျိုးသမီးဘောလုံးပြိုင်ပွဲတစ်ခုမှာမဲလ်ဘောင်းစီးတီးအမျိုးသမီးရဲ့ကစားသမားရာလီဒော့ဖ်ဆန်ဟာပွဲပြီးမှာတော့ချစ်သူရဲ့လက်ထက်ခွင့်တောင်းခြင်းကိုခံခဲ့ရပါတယ်။ချစ်သူကောင်းလေးကရာလီဒော့ဖ်ဆန်အတွက် surprise ဖြစ်စေခဲ့ရဖြစ်ပါတယ်။ပွဲကြီးစင်ပေါ်ကနေသူမရဲ့ကောင်းလေးကဆင်းလာပြီးနှုတ်ဆက်တဲ့အချိန်မှာတော့စစ်စစ်လက်ဆော့လေးကိုထုတ်ပေးခဲ့ပြီးလက်ထက်ခွင့်တောင်းခဲ့ရဖြစ်ပါတယ်။မိန်းကလေးတယောက်အတွက်ချစ်သူကောင်းလေးစီကနေမြင့်မြင့်နုံနုံလက်ထက်ခွင့်တောင်းခံရခြင်းဟာပျော်ရွှင်စရာအကောင်းဆုံးအခိုက်အတန့်တွေကတစ်ခုဖြစ်ပြီးတော့ဘေးကနေကြီးနေရတဲ့သူတွေစီကပါအကျော်ရီကူးဆက်စေခဲ့တာဖြစ်ပါတယ်။နံပါတ်5 Ultra Foot Queen တွေကအောင်းမေးပွဲအခမ်းအနားတရင်းနီဖန်တွေအတွက်နိုင်ကျင်ရတယ်ဆိုပေမဲ့ယင်းထဲမှာအမြဲထင်ဟပ်နေစေမဲ့1958ခုနှစ်က Munich Aimer ဆိုတဲ့ခုရှိနေကောင်းရှိနေနိုင်ပါတယ်ချန်ပီယံလိပြိုင်ပွဲကစားပြီးအိမ်ပြန်လမ်းမှာမန်ယူကစားသမားတွေလိုက်ပါဆင်းနေလာတဲ့လင်းပြဟောင်းစီထဲဖို့အတွက် Munich လေးစိတ်ကိုဆန့်တက်ခဲ့ပြီးပြန်တက်မှာတော့ပြင်းလန်းချော်ပြီးတော့ accident ဖြစ်ခဲ့ရတာပါမန်ယူကစားသမား၈ယောက်သေဆုံးသွားခဲ့ပါတယ်ဒီဖြစ်ပျက်ကိုဒီနေ့ February 9ရက်နေ့ Everton အသင်းနဲ့ပွဲစ
sin ma kan ke ma wan ne phwe ya a thain ma phit nei tat chin go pyu lut khe da phit par de da ha a tin ma ma shi yo ba me ka za thama haung ni ne le shi ka za thama ri a cha ma le sa mu ri chak kin yin ni mu ri a mye de shi ni de a chang go tin han sin me phun yit khu le phit si khe da phit par de number 6 gan nwin ka za thama haung ji twat a tin haung ye nau sat pwe Argentina Gunnarin Gazadamazi, Maradona de Somuha, Natanus and Nasati, Bolon Yadi, Bolon Loga at the door, G. Marit, Songshome would cook Pikavari, Asoba Gazadamazi, Nasonka Yidra, Amwebe, Canavi Miasa, Bulo Kavio, Maradona at the Minge Maradona so Namego Yito Tabido, John and Maconigoda Sendu was in Gejabari, Maradona at the Ming Eligaro, Dine Yamabe, Quimi Manguni Gebari, Baby Maro, Casata Mari, Alonga, Dumae Shimabe, Maradona a drug when it were a tame mango Budo Kebi, Miare Dori Italy, Argentina, Taintago, Lasso, Sigirabe Chibari, and I am would shame by Daikayene, then Rita, a Titan Tikayabeme, Nakin Zenri, Tamaro, Luda, Stamurigaro, and Yenan Gehoni Omesra, a Dijabe Chibari. ၎င်း၂၁ခုနှစ်ရဲ့လူသားဆန်တဲ့ပြက်ကွက်လေးတွေကိုဒီနေ့ပေါ်မြမှာချန်နယ်ကနေရွေးချယ်တင်ဆက်ပေးကြတာဖြစ်ပါတယ်။ကျမတို့ရဲ့ပေါ်မြမှာချန်နယ်ကနေပြီးတော့အခုလိုမျိုးအကစားသတင်းတွေကိုအမြင်နဲ့တင်ဆက်ပေးမှဖြစ်တဲ့အတွက်ပရိသတ်တွေအားလုံးစောင့်မျှော်ကြည့်ရှုအားပေးနိုင်ပါတယ်။